بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين. اللهم يا ربنا إنا نسألك علما نافعا وعملا صالحا ورزقا طيبا، وارزقنا تلاوة كتابك الكريم آناء الليل وأطراف النهار، واجعله لنا حجة يا رب العالمين. اللهم آمين. أما بعد، توليزا تشيكن يودي أدو ميبا ميا نيغو مونما ميا نيغي نيما نيما كميا، السلام عليكم ورحمة الله وبركاته. الحمد لله الحمد لله رب العالمين. تيني جنرو တပံပြန်လည်ပြီးတော့ဆုံးတွေ့ခွင့်ရကြပြန်ပြီးအယ်လ်ဟမ်ဒူလ illah ဒီနေ့ဟာဆိုလို့ရှိရင်2022ခုနှစ်ဩဂတ်လ26ရက်နေ့ရှစ်လပိုင်း26ရက်နေ့တောက်ကြနေ့ယောမူဂျူမူအာတီတောက်ကြနေ့ဖြစ်ပါတယ်အယ်လ်ဟမ်ဒူလ illah အဲ့တော့ဒီမွန်မြလာတဲ့အပတ်စဉ်အလ္လာဟ်ရှမက်ကကျွန်တော်မူအ်မီနများပေါ်မှာချီးမြှင့်ပေးထားတဲ့တောက်ကြနေ့အင်းနီတောက်ကြနေရကျွန်တော်တို့အင်းနေပဲအင်းနေဒီနေ့မှာကျွန်တော်တို့ကုရ်အန်ကျမ်းတော်မြတ်ကိုလေ့လာမယ်အစီအစဉ်ဖြစ်ပါတယ်အယ်လ်ဟမ်ဒူလ illah အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာကိုဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့ဆူရတุลမူတဖီဖီနာဆူရတุลမူတဖီဖီနာဆူရာနံပါတ်83အာယတ်တော်တိကနေ6ထိကိုကျွန်တော်တို့ဖတ်ယူလေ့လာလေ့ကျင့်ပြီးတော့တက်ဖ်စီရ်အသေးပေများကိုလည်းလေ့လာခဲ့ပါတယ်။နော်ဒီဆူရာတุลမူတဖီဖီနအလေးခိုးတော်မူသူများနော်အဝေယူတဲ့ခါမှာတော့အပြည့်တောင်းပြီးပြန်ရောက်တဲ့ခါမှာတော့အလေးခိုးတဲ့လူတွေအလ်မူတဖီဖီနဆိုတာအဲ့ဒီလူတွေပြည့်စုံမှုရှိတယ်ငြိမ်းမြှင့်ရှိတယ်ဆိုပြီးတော့အမဟိုရှိမဲ့ကအီအာယတ်တော်တိကနေ6မှာကျွန်တော်တို့ကိုမိန်တော်မူထားတဲ့ကိယာမန်နေ့ကြီးမားတဲ့လနေ့ကိုကြောက်ရွံ့ဖို့ရတဲ့မိန်တော်မူထားတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့ဖတ်ယူလေ့လာမှာတာကတော့ခွန်ကနေစက်ခွန်ကြည့်။အားရတော့ခွန်ကနေပြီးတော့စက်ခွန်ကြည့်ကိုကျွန်တော်တို့ဖတ်ယူလေ့လာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီဆူရတุลမူတဖီဖီဆူရနံပါတ်83ပေါ့နော်ဆူရနံပါတ်83ကအားရတော့36ပိုက်ရှိတယ်။ကျွန်တော်ဒုတိယအပိုင်းပေါ့နော်ပထမအပိုင်းကတိကနေ6ဒီနေ့ကျွန်တော်ရဲ့သင်ခန်းစာကခွန်ကနေစက်ခွန်ခွန်ကနေစက်ခွန်ကိုခါတိုင်းလိုပဲကျွန်တော်တို့ဖေးဖေးလေးနဲ့ဖတ်ယူလေ့လာမယ်အဟ်ကာမ်အတ်တဂျဝီဒ်ညာနဲ့အတူအရေးကြီးတဲ့နေရာမှာသတိပေးသင်ပြရှင်းလင်းပြတာတော့မှဖြစ်ပြီးဖတ်ပြီးတဲ့လေ့လာပြီးတဲ့နောက်ပိုင်းမှာလေ့ကျင့်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီအာရတော့ခွန်ကနေ30တိရဲ့အတိပ္ပယ်တက်ဖ်စီကိုအီဘနုကစီကနေပြီးတော့ကျွန်တော်ရှင်းလင်းတင်ပြပါမှာဖြစ်ပါတယ်အင်ရှာအလ္လာဟူတအာလာ။ကောင်းပြီခုကျွန်တော်တို့အာရတော့ခွန်ကနေပြီးတော့စက်ခွန်ကိုဖတ်ကြရအောင်။ကျွန်တော်ခတိုင်းလိုပဲနော်။တိုင်ပြီးမယ်နားထောင်ပြီးပတိချလိုက်ပါမယ်။အာရတော့နံပါတ်ခွန်أعوذ بالله من الشيطان الرجيم အခုကျွန်တော်ကဆူရာတุลမူတဖီဖီန်အလယ်ကနေစပ်ဖတ်မှာအရာတော့ခွန်ဆိုအလယ်တော့ဗောနော်စပ်ဖတ်မှာဆိုတော့အတအူးစ်ကကုရ်အန်ကျမ်းတော်မြတ်ကိုဆူရာတပုတ်ရဲ့အစပဲဖတ်ဖတ်အလယ်ပဲဖတ်ဖတ်အတအူးစ်ကဖတ်ကိုဖတ်ရမယ်أعوذ بالله من الشيطان الرجيم أتعوذ فاتشين دي قرآن جانو ميكو فاتو ميكا ما أتعوذ فاتشين دي واجب جدي نو فإذا قرأت القرآن فاستعذ بالله من الشيطان الرجيم سو بيدو قرآن جانو ميكو ماتي لين الله شميكا أتنها قرآن جانو ميكو جو فاتو ميكو شين الله شميك تانو باما شيطان الله شميكا مهديونا رو မနင်းထုတ်ချင်းတဲ့ shaytan ရဲ့နောက်ရှိမှုကနေပြီးတော့ခိုလိုမှုအလ္လာဟ်ရှ်မြတ်ထံတော်ဘာမှာတောင်းပါဆိုပြီးတော့အလ္လာဟ်ရှ်မြတ်ကမိန့်တော်မူတာတွေအတွက်အတ္တအူဇ်ကဖတ်ကိုဖတ်ရမယ်တို့တော့အလ်ဘစ်မလာလို့ခေါ်တဲ့ဘစ်မိလ္လာဟ်ရာဟ်မန်ရာဟီမ်ကတော့
စူရာကုရ်အန်ကျမ်းတော်မြတ်ထာမှာစူရာပေါင်း134ပုဒ်ရှိတယ်စူရာတုလ်ဘာရာအာစူရာနံပါတ်9မှာလွဲ၍ကျန်တဲ့စူရာဒီအစအနေဖတ်ရင်တော့ဘတ်စမာလာဖတ်ရမယ်ဖတ်ကိုဖတ်ရမယ်တို့တော့အလဲအနေဖတ်ရင်တော့မခယရုန်နာနုမခယရုန်မခယရင်ကျွန်တော်ကရွေးချယ်လို့ရတယ်ဖတ်ရှင်လည်းရတာမဖတ်ရှင်ဘူးမဖတ်ရှင်လည်းရတယ်ဒါပေမဲ့အကြေးရေစူရာတပုတ်ရဲ့အလဲအဖတ်တဲ့အခါမှာအဲ့ဒီအာရတော်ကကူဖာမယုံကြည်သူများနဲ့ပတ်သက်တဲ့မူနာဖီကူအစ္စလာမ်အယောင်ဆောင်နှလုံးသားတဲ့ညင်ပေပြီးနှုတ်ရှာပြီးပြဇာမှုနဲ့အယောင်ဆောင်တဲ့လူတွေနဲ့ပတ်သက်တဲ့ဟာလာခိစာတွေအကြောင်းအရာတွေတုံးမောလို့ရှိမင်းအာဇတ်တော်တွေနဲ့ပတ်တိုင်တော့ဘစ်စမီလာမဆိုတာမဆိုမဆိုသိမှုပေါ့နော်အဲ့တော့ဒီအာရတော်ခွန်ကဒီညင်မဲ့တော်သူများနဲ့ပတ်သက်တဲ့အကြောင်းဖြစ်တဲ့အတွက်ကျွန်တော်ဘတ်စမာလာမဆိုတာပို့တင်တော့ဟုတ်ပြီနော်အာဥဇူရတော်ဆိုအောင်ဟုတ်ပြီလားတော့ပြန်ဖတ်မယ်أعوذ بالله من الشيطان الرجيم أعوذ بالله من الشيطان الرجيم آية نمبر 9 كلا إن كتاب الفجار لفي سجين ينفع بامي آية نمبر 9 كلا إن كلا ဆွဲရမယ်เนาะဒါအလ်မဒ်ဂျာအစ်မူဖာစီနခေါလေးခေါတော့မဟုတ်ငါးခေါအဲ့တော့ကျွန်တော်ကတော့အဲငါးခေါပေါ့เนาะကလအင်နာအင်နာနူညေအဝနာညီတံကိုဆွဲရမယ်ဝါဂျီဘူလဝနာကလအင်နာကီတာဘယ်ဖူဂျာရီရီเนาะရီရီရီမဟုတ်ဘူးရီရီဒီချနာခေါ်မယ်အာယတ်တော်နံပါတ်9ကလအင်နကီတာဘယ်ဖူဂျာရီလာဖီစစ်ဂျီနကလအင်كتاب الفجار لفي سجين آية نمبر 8 وما أدراك أد دالغو قلقلة بيتنا توامي وما أدراك رو بزق بي فهمي مفخمون مفخمة دون تفخيم رابو بزق بي فهمي وما أدروك ما سجين عيضا نبشي بي فهمي وما أدروك ما سجين وَمَا أَدْرَاكَ مَا سِجِّينَ آية نمبر 9 تيجانا تحومي كِتَابٌ مَرْقُومٌ مَرْ مَا مَوْ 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 رَوْغُ بَزَأْبِي نُو مَوْ قُوم آيَةُ نَبَا قُوب يَنْ فَبْيَا مَيْ تِجَانَا ثَوْبَا كِتَابٌ مَوْ قُوم كِتَابٌ مَوْ قُوم
كتاب آيات نمبر 10 نتوما مي ويلوي ويلوي سويا منو ويلوي يومئذ للمكذبين آيات نمبر 10 بيانفا مامي ويلوي يومئذ للمكذبين ويلوي يومئذ للمكذبين ويلوي يومئذ للمكذبين آيات نمبر 7 تجانا تومي آيات 7 الذين يكذبون بيوم الدين الذين يكذبون بيوم الدين الذين شاتين شيء أبوتوانا شان يتقلين الذين الذين يكذبون بيوم الدين الذين يكذبون بيوم الدين آيات نمبر 7 وما يكذب به إلا كل معتد أثيم وما يكذب به لا مد الصلة الكبرى لكورة نكاو ليكاو تومو نكاو مد جائز منفصل به نو رجل نوكا نكاو سويمه نو نكاو لياري نكاو ليكاو تومو نكاو تورو دي پايو مو تكوته ما تايوان تكوته ما پايمة سلوشين آلون ما نكاو سوين نكاو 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 نيميما سويمه ليكاو سوين آلون ليكاو سويمه نو مد صلة مد جائز منفصل نيميا سوا سويمه دي تتايني ما پايدا تومو Soalan raga wudu raga mana, no? Pertama raga mana, nak kau sebut dia raga mana di lihat lah selalu, elu melayu, no? Nak kau sebut nak kau, raga rumah nak kau, lihat tu lihat lihat lihat, ngah kau tu ngah kau ni mian ni. Kalau yang pertama ni, ayat dua seni. وَمَا يُكَذِّبُ بِهِ إِلَّا كُلُّ مُعْتَدٍ أَثِيمٍ معتدين معتدين تا دين تا بيروما دال معتدين معتدين أثيم أثيم قومي تخبر بيان فهمي آية دو سنة وما يكذب به إلا كل معتد أثيم وَمَا يُكَذِّبُ بِهِ إِلَّا كُلُّ مُعْتَدٍ أَثِيمٍ
အဲရောနံပါတ်73ဆန်းနာထောင်မယ်နော်အဲရော73 either toots la toots လီနာလေးထုတ်ပြရမယ်နော် toots toots either toots la alayhi ayatuna qala asatirul awwalin either toots la alayhi ayatuna qala asatirul awwalin အာရော73ပြန်ကြော်ပါမယ် Iza tutsla alayhi ayatuna qala asatirul awwalin Iza tutsla alayhi ayatunaقَالَ أَسَاطِيرُ الْأَوَّلِينَ ثم آية آية 24 كَلَّبَلْ بَلْ لَمُّ مَا سِنْدِدِي لِي يِرَارَ اَرَا سَكْتَا لُو قَرَي سَكْتَا زُرَاگَا اَنَيْنْهِ کھنَا لِي بَوْ کھنَا لِي اَتَمْ شُوبَنَا يَچِن تَكْنَا بَوْ نَوْ اَتَمْ شُوبَنَا تَكْنَا يَچِن سَكْتَا اَتَمْ شُوبَنَا كَلَّبَلْ رَوْنَ بَلْ اَتَمْ شُوبَنَا sakta ne ma du kwe pya chin al waqfu so da ga yet de da mai atat shu de pyan sa pi lo pyan set phat me so de niya ne yet de atat shu de waqf so yet da sakta ja ro yet de atat ma shu bu atat ma shu ma shu bu no da kwe pya mu kwe atat shu da ne atat ma shu da ne a lo kallabal atat ma shu ne kallabal urona ta khna be no khna ri beكَلَّبَلْ رَوْنَ عَلَى قُلُوبِهِمْ مَا كَانُوا يَكْسِبُونَ في رواية حفص ما جنرو سكتا ليكو بشي نو واجب سكتا بو واجب يكو تيدين အတမ်းရှုပ်တဲ့တခဏရေးရမှာဝါဂျစ်ပြက်ကိုရမှာလေးခုရှိတယ်တခုကဆူရတ်တူကာဟဖ်မှာအာယတ်နံပါတ်၁နောက်ဒုတိယကဆူရတ်တူယာစီမှာဆူရတ်တူယာစီမှာတခုရှိတယ်နောက်ကျွန်တော်ဆူရတ်တူတေယာမှာတခုရှိတယ်အခုကျွန်တော်နံပါတ်၄ကဒီဆူရတ်တူမူတော်ဖီဖီမှာပေါ့နော်အာယတ်တော်ဆလီပေါ့ပြီးတော့ပြန်ဖတ်ပြမယ်နားထောင်ပြီးတော့လိုက်ဖတ်ကြည့်မယ်နော်အာယတ်တော်ဆလီကလဘလ قرون على قلوبهم ما كانوا يكسبون كلا بل قرون على قلوبهم ما كانوا يكسبون.yak yak kaf kaf ကိုလေးတန်းထုတ်ပြရမယ် yak yak အဲ့ဒီလေးတန်းထုတ်ခြင်းကို hamsun လို့ခေါ်တယ်နော် yak sibun yak sibun yak sibun kallabal runa ala qulubihim ma kanu yaksibun အဲ့ရတော့နံပါတ်15 15ဒီဇာနာတော့မယ်ကလ္လာအင်း
فَإِنَّهُمْ عَنْ رَبِّهِمْ يَوْمَئِذٍ لَمَحْجُوبُونَ. يَنْفَبَمِي آيَةُ السَّنْغَى كَلَّا إِنَّهُمْ عَنْ رَبِّهِمْ يَوْمَئِذٍ لَمَحْجُوبُونَ. كَلَّا إِنَّهُمْ عَنْ رَبِّهِمْ يومئذ لمحجوبون. بنشوف ما آية رنب السنة. كلا إنهم عن ربهم يومئذ لمحجوبون. آيات نمبر 16 نمبر 16 في جانا دعومي ثم إنهم لصال الجحيم ثم ميمية نيدا سويامي ثم بيدو إنهم إن نونية نيدا لسويامي نو ثُمَّ إِنَّهُمْ لَصَالُ الْصَا صَا بزاق بي صَا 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 مهو صَا صُ مامي بابلو لي صَا دي حروف الاستعلاء مين ده قوي شي ده دي اكيا بشي ده مين ده قوي شي ده اكيا داني مفخم مفخم زو بزاق بي صَا صَا نو صَا مهو Swali by Mogu, Soli, Soli. Hello, you're not home. I don't know about such a in summa, no, no, me, me, need a swim in a le need a swim. You're not home. Such a summa in a hum la solul jahim. ثُمَّ إِنَّهُمْ لَصَالُ الْجَحِيمِ ثُمَّ إِنَّهُمْ لَصَالُ الْجَحِيمِ ثُمَّ إِنَّهُمْ لَصَالُ الْجَحِيمِ آيَةُ نَبَأَ سَكُونْ آيَةُ نَبَأَ سَكُونْ ثُمَّ يُقَالُ هَذَا الَّذِي كُنْتُمْ بِهِ تُكَذِّبُونَ. ثُمَّ يُقَالُ هَذَا الَّذِي كُنْتُمْ بِهِ تُكَذِّبُونَ. ثُمَّ يُقَالُ هَذَا الَّذِي كُنْتُمْ به تكذبون. ثم يقال هذا الذي كنتم به تكذبون.
ثُمَّ يُقَالُ هَذَا الَّذِي كُنتُم بِهِ تُكَذِّبُونَ. كنتم سيامين إخفاء نون ساكنة أو سيامين كنتم دينا كاون يعني برو نيدا كنتم به تم بي لسيامين نيدا كنتم به تكذبون. الحمد لله إرو Solution generated in it, Lilare, Tinkans up today, no Ayado Kongan is a county. Error the solution is Suratul Mutafifi, Sura number Shisen at Tom Chebare, Suratul Mutafifi, a liquid Miaganabon, a liquid in our villa. Rosh Megatilin, a liquid chingo, Tamiro Mutare, Haram, Tamitare, Ediluri, Piersi Sonsum, Niemi Shires with the Wailun, Lil Mutafifi, so with the Ayado Tema, General. ที่ชี้คุยกันเลยจ้าเนาะแล้วทีนี้ดีดูที่อภัยหมดเนาะสุรดีสุรดีมุตอฟิฟิงกับอายะห์ดอตองเซเนชาวไปชีเดแล้วปัตมาอภัยมาจนรู้ที่การเนี่ยชาวที่กูลีลาพี่แกเรื่องงานมาลีลาแค่บีจาบีทีนี้จนรู้เรื่องงานก็คงงานเนี่ยสักคงกูอัลฮัมดุลิลลาห์คุณนักการจนรู้ไปอยู่ลีลาที่จริงแค่บีเนาะแล้วอะคุณจนรู้ที่อายะห์ดอมยาที่อายะห์อายะห์ดอมยาบุเนาะคงงานเนี่ย สักคนดีเอ็ดเทปซีระดีเบกูจันโรดูรัวที่จะยังอายะห์นั้นเบกคงเนาะอายะห์นั้นเบกคงมาอัลลอฮ์ชเมกะกัลลาอินนักิตาบัลฟุจารีลาฟีซิจินกัลลาอัมมารอร์อัมมารออินนักิตาบัลฟุจารีอัลฟุจารสุรักะ ดีพิมุทุจิยาจูนอนเอดูเรไอ้ดีทุจิยาจูนอนเอดูเรเนียทังเงินที่เนี่ยมาคิดเอาตัวเรียนเนียทังเงินมาสูรุยะเนาะแล้วไอ้อันนั้นมาซีรอหุมว่ามาอวะหุมลาฟีซิจินสูรุยะก็มาซีรอหุมว่ามาอวะหุมไอ้ดีพิมุทุจิยาจูนอนเดฟูจาริฮะตัวเรียนเนียทังเงินนี้เป็นเช่นไรสูรุยะนิเตียมันนี่มาแล้วตีบีเดนเอาปนอ่ะเป็นมาชีดเลยสูรุยะมุขชา ลาฟีซิจินซิจินเนี่ยมาชีเดซิจินซิจินสุราบาเลเนาะซิจินสุราบาเลจันโนไอ้เราเช็คกูจีเอาว่าแม่เดรอกะแม่ซิจินว่าแม่เดรอกะอ่ะที่บาดละมาซิจินซิจินสุราบาเลที่บาดละเด วามาอัลโรกะมาซิจินซิจินสุราบาเลอดีนติดละซิจินสุราบาเลซิจินสุรากะดีใต้ทะเลอารุดิซาบิอะมะกานุใต้ทะเลอารุดิซาบิอะซิจินสุรากะที่กบามีบินคุณทัยเอามาชีเดเนาะกบามีบินเอามาชีเดเนียกูซิจินลูกคอร์ดรอดีอัลฟุจาร์ อัลลอฮ์ช่วยอเมงกูพิจารณาดูมีเนื้อเมื่อได้ดูเรื่องไม่ยอมจีได้ดูเรื่องไอ้ที่ดูเรื่องเนี่ยทางเงี้ยซิจินกับบ้านมีเป็นคนเทียเอามาชิเม่เนาะแล้วเอามาเลยชิเม่ที่ซิจินสุรากะที่จีนมีอะไรดีเวลไปเลยเอาดีก่อนจีนเลยจีนเนี่ยเอาส่งเทมาเลยชิจีนเนี่ยเอาส่งเทมาเนาะที่ตีดึงเนี่ยนะคุ จีนเนี่ยจีนเจ็บบีรออู้เอาส่งเทมากับบามีบีเอาส่งเทมาชีซิจิเอาอะไรเนี่ยกูซิจิลูกคอร์เรอะไรกูพิมพ์มุกุซี่เอาบอชเมกุมายองจีเบพิมพ์มุกุจิจุซี่จูรุเนี่ยเนี่ยเมรอดูปงานอดูเนี่ยเนียรีตัวเนี่ยทั้งยี่นี้ตีบีเนนามาเป็นมาชิมเลยซิจินกับบามีบีคนนั้นเตะใต้อัลอารุดิซาบีอัดี นี่คนนั้นเทียเอามาชิมาแล้วจีนเลยจีนเนี่ยเอาเลยหนึ่งเลยหนึ่งเอาสองเลยมาตีอันนี้มาตีติงจ้าเราไม่เอาสิบเลยอายะโรชิอายะโรกูมาอัลลอฮ์ชเมกามีนอมูเล่
كِتَابٌ مَرْقُومٌ كِتَابٌ كِتَابٌ مَرْقُومٌ Kalau kitab marhum ya di vera maktub maktub tu adi ni ama sija masura ga Allah SWT kata ma bida phide no tu adi pimu tu je chunu ne duri ga kitab marhum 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 sa di vera te be ga maktubun te ma yi ma bida be no bju ma pu bi do le te lo mya bu yo bi do le sho yo ro le sho ma sho nai bu sho sho nai ma mho bu Allah SWT kata ma bida. Kalau tu juga, ini kena teh awak masih jamé. Di ni aku sijin lu korai kita bum marukung turun. Di ni awak masih jam aku. Alam ini ma bida apa cede? Ini ma bida kita bum marukung. Ini ma bida apa cede? Nauzubillah. Selebih itu ayat Allah SWT Allah SWT kata wailun yawma idhil mukadzibin. Wailun suraga. Ya si cien al-halak. Wailun suraga al-halak yasi chin ad-dammat yasi song song chin yasi song song chin ga ro ala jahannam ye mi le phit de yasi song song chin ne shi de phit de ai wa yaw mai yin sura thu ni ma sura ga qiyamah ni ma qiyamah ni ma yasi song song chin ngay mi ha bdu de twet le so shin lil mukazzibin ma yong ji ro du de Quran jangan mengikut mahu memanjang, biasa bilam mengunjir dulu Islam gom mengunjir dulu, kemanusia Sallallahu Alaihi Wasallam gom mengunjir dulu. La yusadiqun bi wuku'i. Adik abi no qiyamani, cuma TV deh no, tapi ambian lebi lo, siapa yang tahu mengikut mengunjir mu, adik dulu deh ha, wailun, ni mesti songsong mu bersih deh, qiyamani mah, yau mah ini, qiyamani mah. Ilmu kezibin, mayungji dah dulu. Kiamat ini sudah tu. Tapi dia nak Allah Allah hasil biar. Taya cincang bi Allah semua sih ramah masing. Insi sini mencincang aku mayungji dah dulu. Kiamat ini matur juga. Wailun, pesi songsong cincang ni emi be. Pesi songsong cincang itu ni emi sih dia nak bila. Ayat setema. الذين يكذبون بيوم الدين الذين تدروها بس يسمعون ما تقول يا بقول لي ليش روشين يكذبون تروها ما يوم جابو بيوم الدين يوم الدين سرقة أصحابي مني سرقة كون جو مؤمن يوم جدة دو الدنيا لقى ما إيمان تا ويوم جبرة كون مكيرة دو الله شمعك على سورة دي شيم بي جنة ويوم بنا كو شيم بي الله شمع يا شيم أزوم رحمة كيو نا كو شيم مني سوم شيم مني Mayongji le du, ponggan le du, pisan le du. Dari guru Allah semoga turunnya Thailand le, kita guru tangkam mana? Adi ni guru yang mudin lu korang, yang mudin. Adi asabi mana guru? Turun ham mayongji jago, tapi papa mah kiamat ni pide, si de sura guru mayongji jago di dunia mah si zinca, si jazinca kalaga puno. Ero ayero seni selebihro. وَمَا يُكَذِّبُ بِهِ إِلَّا كُلُّ مُعْتَدٍ أَسِيمٍ هذه قيامة نقول ما يوم جدا دو سورة بدون الله سلوشين ترو يلو يدي ما لو يدي ها نو الله شمع تامي داره حرام دي قد جولون بيلو نو ميادة زي ترو قا حرام قد جولون جاري ترو ميادة زي حرام قد جولون جاري بيلو حلال دي قولي بانجو بيلو بشون دي جاري حلال الله شما کن لورا کن بیوت هاره لویه ری معتدین سراغا معتدین سر لویه پانچوره حرام دیگو بیلو جا حرام دیگو به بیلو جاره الله شما تام تامی تاره دیگو به چونون جاره اسیم سراغا پیازو یا ماله یعنی زنگو پیازو جاره یعنی زنگو پیازو جاره لویه ماله الا حرام تامی تاره دیگو بیلو بیلو پیازو ره کاماله لینیاره Kadidi belusin, kadidi matibu, tersapau ke, kaya itu ujian. Zaka aci dan cipu solusin, yang lain ada zakari, piori ada asim. Ero, adlu, piu muiyo, piu muiyo, lain yang lain ada. Mau ada ding suraga, piu mui yang lain ada juga haram ni, piu nol ada juga asim suraga. Di soye zakari, yang lain ada juga lain ada juga. Eri juga be, kiamat ni pi mago, tuan nyi sujare, tuan nyi nyun. Kiamat ni masih si lagu mayungji lu, teruk aja. Makau ni lalu ada haram ni kucurun ye rabo, makau ni sekarang dia piao ye rabo.
ကေကျွန်တော်ကယုံကြည်တယ်เนาะကျွန်တော်မကောင်းတဲ့စကားတစ်ခုပြောရင်မနက်ဖြန်ကေယမနေ့မှာအစားပြန်ပေးရမယ်လူလူတယောက်ကိုစိတ်ထိခိုင်းအောင်စိတ်နာကျင်အောင်ပြောရင်ကျွန်တော်ပြမှုခံရမယ်ဆိုယုံကြည်ရင်ကျွန်တော်အဲ့စကားမပြောရတော့ဘူးအဲ့ဒါလိုပဲကျွန်တော်ဟာလူလူတယောက်ကိုရိုက်ပုံမယ်လုပ်ရဖြင့်ရိုက်ပုံမယ်အမြဲတစေနိုင်ကျင့်မယ်ဆိုလို့ရှိရင်ခရီးမန်းနေ့မှာကျွန်တော်ပြစ်ခံရမယ်ဆိုတော့ယုံကြည်မယ်ဆိုလို့ရှိရင်မလုပ်ရတော့ဘူးဟုတ်ပြီနော်အဲ့တော့လူလူတယောက်ဟာခရီးမန်းနေ့ကိုညှင်းပယ်တယ်ဆိုတာကသူဟာခရီးမန်းနေ့ကိုမယုံကြည်လို့ပဲမယုံကြည်လို့ပဲသူဟာဒီဒုနီယာမှာဟာရမ်ကြီးကိုလက်လက်ကူကူနဲ့နော်ကြောက်ရွံ့မှုမရှိပဲနောက်သူပြီးလဲခရီးမန်းနေ့မရှိတော့တကယ်လို့ပဲသူဟာကျူးလွန်နေမကောင်းတဲ့စကားတွေအစီလိန်ညာတွေကတိမတည်ဘူးဟင်အခြေအနေစကားအခြေအနေဖြစ်ပြီဆိုလို့ရှိရင်လည်းလိန်မာပါနဲ့ဆိုတာအစီညာနဲ့အသုံးပြုပြီးမပြောမဲနဲ့ရိုင်းဆိုင်ဆိုတာသူနိုင်ဖို့အတွက်ပဲရိုင်းဆိုင်ဆိုတာပြောဆိုတဲ့ရိုင်းပြဆိုတာပြောဆိုတဲ့လူတွေကပဲတရားမှန်တွေကိုရင်းပယ်ကြတာတဲ့အဲဒါဆိုစနစ်ပေါ့နော်အဲ့တော့73ကအဲ့ဒါတွေမကတည်ဘူးတဲ့အလ္လာဟ်ရှမေကအီဇန်တူဇလန်အိုင်လင်ဟီအာယတူနာကောလအစတီရူလ်အောဝလီအဲ့တော့အဲ့ဒီလူခုနကကီယာမန်နေ့ကိုမယုံကြည်တဲ့သူဟာအလ္လာဟ်ရှမေရဲ့အာယတ်အမိန့်တော်များကုရ်အန်ကျမ်းတော်ဆိုလိုတာကကုရ်အန်ကျမ်းတော်မျိုးကိုသူကကြားတယ်ဆိုလို့ရှိရင်အဲ့ဒီကုရ်အန်ကျမ်းတော်မျိုးကိုသူကဘာပြောတယ်လဲနာဝူဘီလာအစတီရူလ်အောဝလီလို့ပြောတယ်အစတီရူလ်အဝလင်းဆိုတာကကုရ်အန်ဆိုတာကဒီနာအူဇူဘီလာရှေးလူတွေကစင့်ပြန်တယောက်နဲ့တယောက်စင့်ပြန်လာတဲ့ပုံပြင်လိန်ညာတဲ့ဇာတ်တွေပုံပြင်ဇာတ်ပါတဲ့အဲ့တော့ဒီညမှာအမေကျွန်တော်အမေနဲ့သတိပေးတယ်ကုရ်အန်ကျမ်းတော်မြေထဲမှာပါရှိတဲ့အကြောင်းအရာတွေကိုကုရ်အန်ဤပုံပြင်လို့လုံးဝမတုံးပါနဲ့ဘာဖြစ်လို့လဲကုရ်အန်ကျမ်းတော်မြေကပုံပြင်မဟုတ်ဘူးကုရ်အန်ကျမ်းတော်မြေထဲမှာဥမာအများအဖြစ်လို့ဒီတမန်တော်များရဲ့ပုံပြင်များကုရ်အန်ကျမ်းတော်မြေလာရှိတော့တမန်တော်များရဲ့ပုံပြင်များဆိုပြောလို့ရှိတယ်အဲ့ဒီမြန်မာလိုပုံပြင်ဆိုတဲ့စကားနှစ်ခုဟာကုရ်အန်ကျမ်းတော်မြန်မာအဆက်ကိုမတုံးရဘူးပုံပြင်ဆိုတာပါလေပုံဖြစ်အောင်ပြင်ပြီးပြောထားတာလीပုံပြင်ဆိုတာကထွင်ပြီးပြောထားတဲ့အရာတွေအကြောင်းအရာတွေပုံပြင်လို့ခေါ်တာဟုတ်ဟုတ်လို့မလားရှေးရဲ့ရှေးတရားအခါကဘာဖြစ်တယ်ညာဖြစ်တယ် once upon a time ဆိုပြီးတော့ကိုယ့်အကူဇလန်းထွင်ပြီးပြောတော့ပုံပြင်လို့ခေါ်တာကုရ်အန်ကျမ်းတော်မြန်မာထွင်ပြီးပြောထားတဲ့ပုံဖြစ်အောင်ပြင်ပြီးပြောထားတဲ့အကြောင်းအရာတစ်ခုမှမရှိဘူးကုရ်အန်ကျမ်းတော်မြတ်ကဟက်ကော့အယ်ကုရ်အန်ဟူဟက်ကွန်အမန်ဒီယာအလ္လာဟ်ရှ်မေအမင်းတော်ဖြစ်တဲ့အလ္လာဟ်ရှ်မေအမင်းတော်ပီဆုံးခဲ့တဲ့အဖြစ်ပြက်တွေအကြောင်းအရာတွေအလ္လာဟ်ရှ်မေအမင်းတော်မူထားတဲ့ဖြစ်ပြက်နေတဲ့အကြောင်းအရာတွေကိုမိန့်တော်မူထားတဲ့နောင်ဖြစ်မဲ့အကြောင်းအရာတွေကိစ္စရပ်တွေကိုအလ္လာဟ်ရှ်မေကမိန့်တော်မူထားတယ်အဲ့တော့ကုရ်အန်ပုံပြင်တော့လုံးဝမပြောမိစေပါနဲ့အဲ့တော့ကုရ်အန်ကအမန်ဒီယာအလ္လာဟ်ရှ်မေအမင်းတော်ဒီနေရာမှာခုနကညင်းပယ်တဲ့သူလောက်ရဲ့ဟာရမ်ကိုကျူးလွန်တဲ့သူကiza tutsla alayhi ayatuna allah shme kalam zakat o amin no quran jano me ko cha de kha ma tamanu me sallallahu alayhi wasallam tha ni cha da to mo sahaba tawaka mya tha ni cha da to mo jano lo khin ma ha jano quran phat pyan yin cha da ga tu a che lu chain tu ba byo le qala asatirul awwali au al awwali so she lu di sin myan la de pomin zaka ri ba de asatir so akazib လိန်ညာတဲ့စကားတွေပါတယ်နာအိုဇူဘီလာကုရ်အန်ကျမ်းတော်မြတ်ကိုညင်းပယ်တယ်မယုံကြည်ဘူးအလ္လာဟ်ရှ်မေအမင်းတော်ကိုမယုံကြည်ဘူးအဲ့ဒီလူတွေကတရားမှန်တွေကိုဟလာမယုံကြည်ညင်းပယ်တဲ့လူတွေပဲအလ္လာဟ်ရှ်မေကကလ္လာအမမာရောနော်ကလ္လာ तू ပြောတဲ့ तू ထင်တကယ်ကိုမဟုတ်ဘူးဟင် तू ထင်မင်ယူဆပြီးတော့ယုံကြည်တဲ့တကယ်တော့မဟုတ်ဘူးဟင်ကုရ်အန်ကျမ်းတော်မြတ်ကရှေ့လူသူတွေရဲ့ပုံပြင်စကားလိန်ညာတဲ့စကားမဟုတ်ဘူးကလာမဟုတ်ဘူးတဲ့ဘယ်သူတော်မကအမှန်မှန်ကုရ်အန်ကျမ်းတော်မြေကြီးကလာဘယ်ရောနာအလာကူလူဘီဟင်မာကနူယက်စီဘူးကုရ်အန်ကျမ်းတော်မြေကအလ္လာဟ်ရှ်မေရဲ့ဝဟယုမိန်တော်စကားတော်ဖြစ်တယ်သူကအဲ့လိုပြောရခြင်းဟာအဲ့ဒီကာဖီကမယုံကြည်တဲ့သူကအဲ့ဒီလိုကုရ်အန်ကျမ်းတော်မြေကြီးရှေ့လူကြီးတွေရဲ့ပုံပြင်စကားစင့်ပြန်လာတဲ့ပုံပြင်စကားလိန်ညာတဲ့စကားတွေနော်ဘီလာတာဖြစ်တယ်လို့ပြောတဲ့လူဟာတဲ့ရောနာအလာကူလူဘီအဲ့ဒီလူတွေရဲ့နှလုံးသားစိတ်နှလုံးသားမှာရောနာဖုံးလွှမ်းနေတယ်မာကန်နူယက်စီဘူးသူတို့ကျူးလွန်ခဲ့တဲ့ပြစ်မှုများကြောင့်နှလုံးသားဖုံးအုပ်ပြီးမောင်မဲနေတာမဲနေမဲနေတော့အလင်းရောင်မရနိုင်နော်အလင်းရောင်မရနိုင်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဟာဒီသ်တော်မှာစင်မြန်လာရှိတယ်လူတယောက်ကပြစ်မှုကျူးလွန်ပြီဆိုလို့ရှိရင်သူ့ရဲ့နှလုံးသားမှာအမဲဆက်တဆက်ထင်သွားတယ်
Abu Huraira radiyallahu ta'ala anhu ka sim ya ne Tamam Nabi sallallahu alayhi wa sallam ne mure innal abda iza aznaba zanban kanat nuktatun sawda'u fi qalbihi ake lulu diaw ha Allah shme che jun lulu diaw ha pi mu duku ju lu mi so lu shin tu na long da tu ye na long da ma ame set da set tin wa le fa in taba minha suqila qalbuhu အတောဘတ်သူအမှားဝင်ခံပြီးတော့အမှားဝင်ချတောင်းခံမယ်ဆိုလို့ရှိရင်အဲ့ဒီအမဲဆက်ကပပျောက်သွားတယ်ဖယ်ရှားခြင်းခံလိုက်ရတယ်ဝအင်ဇာဒါဇာဒတ်ပြီးမှုထကျွလို့ရင်အမဲဆက်တွေလည်းပြီးမှုတစ်ခုကျွလို့နိုင်ကျွလို့နိုင်နောက်စပီလာနှလုံးသားမှာတစ်ဆက်တစ်ဆက်အမဲဆက်အမဲဆက်များလာတဲ့အခါကျတော့အဲ့ဒီနှလုံးသားပဲပြီးတော့လည်းမဲပြီးတော့မောင်းသွားတာအဲ့ဒါ raw လို့ခေါ်တယ် raw နာ rain နော်အာ rain အဲ့ဒီလိုကျွန်တော်တို့ရောနာဆိုတာကအယ်ဖီလိုပေါ့နော်အယ်ဖီလိုဆိုတာကကရိယာပေါ့နော်အဲဗာဘ်ပေါ့နော်ရိုင်းလို့ပေါ့ဝရိုင်းလို့ယာတရီကူလူဘယ်ကာဖီရင်ရိုင်းဆိုတာကရိုင်းဆိုတာနာမ်ပေါ့နော်တတာပညာရနာမ်နောင်းနောင်းရောနာကျဖီလ်ဗာဘ်အဲ့တော့အမမာရောတဲ့နော်သူတို့ဟာအဲ့ဒီလူတွေဟာဟာရမ်ကြီးကျွလုံးတဲ့လူပြင်မှုကျွလုံးတဲ့လူပဇကံရိုင်းဆိုင်တဲ့လင်ညာတဲ့လူတွေဟာတဲ့နော်ရောနာအလကူလူဘင်းတူရဲ့စနလုံးသားနှလုံးသားတွေဟာလွမ်းချုံနေဒီဖုံးလွှမ်းနေတာပေါ့ပြင်မှုတွေအမဲဆက်တဲ့ဖုံးလွှမ်းနေတာအမှန်တရားမမြင်နိုင်ကြဘူးမာကန်နူယက်စီဘူးသူတို့ကျူးလွန်ခဲ့တဲ့ပြင်မှုများကြောင့်အဲတော့အဲတော့ဆန်ကမှာဝက်မက်ကဆက်လက်ပြီးမိန်တော်မူတဲ့ကလန်အင်နဟွမ်အရရဘီဟင်ယောမအီဇင်လမဟဂျူလောရှမေကမိနော်မူတဲ့ကဲလာအမမဆန်စင်စစ်ပေါ့နော်အင်းနဟုံမောက်ချထူလူတွေဟာထူညင်းမဲ့တဲ့လူတွေဟာအော်ရဘီဟိမယောမအီဇင်ယောမအီဇင်တေယမနီမှာအလ္လာဟ်ရှမေကိုလာမဟဂျူဘွန်သူမမြင်နိုင်ကြဘူးမြင်ခွင့်မရဘူးအဲ့တော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီချိန်ဒီတိုင်းအောင်ဒီဒုနီယာမှာရှိခဲ့တဲ့လူသားတွေတူတယောက်မှာအလ္လာဟ်ရှမေကိုမမြင်ဘူးကြဘူးမလာအီကာကောင်းကင်တမန်များမှာအစအဖန်စင်းကတူတူရမှာလို့ရှိမဲ့ကိုမမြင်ဘူးတမန်တော်မြတ်ဆလ္လာဟူအလัยဟီဝါဆလမ်ဒီလေလိုင်လတ်လ်အစ္စရာအီဝလ်မီရာဂ်ညမှာအလ္လာဟ်ရှိမဲ့ကိုမြင်ခွင့်မရခဲ့ဘူးဆူလူတက်ကဘဒူးမှအမန်စင်းကဘဒူးမှအလ္လာဟ်ရှိမဲ့ကိုဖူးမြော်ခွင့်မရကြရဘူးဂျန်နာတို့ရောက်တော့မှအင်ရှာအလ္လာဟ်တအားလာမူအမီများပဲမူအမီန်အလ်မူမီနူနာအဟလုလ်ဂျန်နတီမူအမီယုံကြည်တော်တူတော်စင်များဒီတားတရားမနိမှာဂျန်နာအလ်ဂျန်နတ်ဥယင်ပေါ်နာနေမှာအလ္လာဟ်ရှမေကိုဖူးမြော်ပြင်ရကြမှာအလ္လာဟူမာရဇူကနာအရူယတာအီလာဝဂျီဟီကလ်ကရီမ်ရောအီအလ္လာဟ်ကျွန်တော်မျိုးအားလုံးကိုအလ္လာဟ်ရှမေဤမျက်နှာတော်ကိုဖူးမြော်နိုင်ခွင့်ရှိမိတော်မူပါရဲ့အလ္လာဟ်အလ္လာဟ်မာအမင်အဲ့တော့ဒီမယုံကြည်တဲ့လူတွေဟာကိုင်လန်အင်နဟွမ်အရွန်ဘီဟီမ်ယောမအီဇင်လမဟဂျူဒီယုံမယုံကြည်တဲ့လူညင်မဲ့တဲ့လူဟာတရားမှတ်နေမှာသူတို့ဟာအော်လာဟုရှိမဲ့ကိုမြင်ချင်းမှဟုတ်လားဖုံးလွှမ်းနေမယ်အကာအကွယ်ရှိမယ်ဆိုတော့ကသူတို့ဆိုလိုတာကအော်လာရှိမဲ့ကိုသူတို့ဖူးမြော်ခွင့်ရကြမှာမဟုတ်ဘူးအဲ့ဒါဒီမကဘူးသုမ္မယူကောလူဟာဇာလဇီကွန်တွမ်ဘီဟီတူကန်ဇီဘူးထို့နောက်သုမ္မယူကောလူသူတို့ကိုပြောချင်းခံရမယ်ဆိုတော့ကမန္တာအေကာကောင်းကင်တပါပြောတာလည်းဖြစ်နိုင်တယ်အလ္လာဟ်ရှိမဲ့မိန့်တော်မူတာလည်းဖြစ်နိုင်တယ်ဒီနေ့ဟာဆိုလို့ရှိရင်ဒီတရားမနေ့မှာဒီနေ့ဟာအတင်တို့လောကဘဝမှာရှိတဲ့လောကီဘဝမှာရှိတဲ့နေ့အတင်တို့ငင်းပဲကဲမယုံကြည်တဲ့နေ့ပဲလीသူတို့ရှုံချတဲ့နေ့ဒီကဲတို့သူတို့မိန့်တော်မူမှာဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်ရဲ့ဟလာဒီတင်ကန်းစာအရတော်ဆက်ခွန်ဖြစ်တယ်ဒီနေ့ကျွန်တော်ခွန်ကနေဆက်ခွန်ကိုစကုံဒီဆူရာတုံမတော်ဖီဖီဆူရာနံပါတ်83အဲ့တော့ခွန်ကနေစကုံတိဒုတိယအပိုင်းပေါ့နော်ပထမအပိုင်းကတိကနေ6ဒုတိယအပိုင်းကခွန်ကနေစကုံအင်ရှာအလ္လာဟ်တအားလာနောက်ပြန်လာမှာကျွန်တော်တို့78ကနေဆက်လက်ပြီးတော့လေ့လာကောင်းမှာဖြစ်ပါတယ်ဝလ္လာဟူဆူဘဟာနာဟူဝတအာလာအာလမ်ဝဆလလာဟူမာအလာရာဆူလနာမုဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်ဝအလ်ဟမ်ဒူလီလာဟီရော့ဘီလ်အာလမီန اللهم ارحمنا بالقرآن
واجعله لنا نورا وهدى ورحمة اللهم تقبل منا كما تقبلت من عبادك الصالحين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته